အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မေတ္တာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေတ္တာ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်နိုင်ထွန်းရဲ့ပုံနဲ့တော်ဘီရင်ဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မေတ္တာ channel ကို subscribe မနေရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးသွားကြပါအောင်ခင်ဗျာအားလုံးတော့ချစ်မေဆွေချစ်ပရံပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လဲကျွန်တော်တို့ရဲ့မေတ္တာ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးတော့ဆရာကြီးရန်နိုင်ထွန်းရဲ့နှစ်ပတ်တာတဲတော်ဘီရင်ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာမင်္ဂလာပါဥစွာပနာမဆရာအနေနဲ့ဆွေးနွေးဟောပြောပေးသွားမယ်နေ့နဲ့ကတနင်္ဂနွေသားသမီးရဲ့ကံကြာမှာကံစာတာဟော့စတယ်လေးဖြစ်ပါတယ်ခဲ့ line လေးတွေ share လေးတွေနဲ့အားပေးမှုကိုစောင့်ဆိုင်းစောင့်မျှော်လေးရှိပါတယ်ဒါရီယာဒေဒီနဲ့အပရိသတ်ဘာသနာရှင်ခဏသားသမီးများရဲ့မြတ်တာတရားကြောင့်ကျွန်တော်များအားလုံးခွန်ဆိုင်ဆွေးနွေးဟောပြောပေးလေးရှိပါတယ်2020နဲ့2019ရှစ်လပိုင်း16ရက်ကနေ31ရက်နှစ်ပတ်တော့ကံကြာမှာကံစာတာဟော့စတယ်မှာတန်နေကလေးသားသမီးများကံကြာမှာကံစားတာဟာအတိုက်အခက်အပြိုင်ဆိုင်ကြမှာအောင်မြင်မယ်။အောက်ကက်စလာ16ရက်နေ့မှာတန်နေကလေးဂျိုမေဟာတင်ညာတင်မှာဆက်အတိုက်နဲ့အခိုက်တွေရှင်ပဲ16-19ရက်ကာလလက်မှတ်ရေးထုတ်စာချုပ်စာတမ်းချုပ်ဆုပ်ကိစ္စတွေလုပ်ငန်းကိစ္စရက်တွေတန်နေကလေးသားသမီးတွေတည်ထားမယ်။အတိုက်ခိုက်တဲ့နဲ့ပတ်သက်ပြီးတော့ကြုံပြရတတ်တယ်။လုပ်ငန်းရေးကိစ္စမိသားစုရဲ့အကြောင်းတရားတွေနဲ့ပတ်သက်ပြီးတော့စိတ်ဆင်းရဲကိုဆင်းရဲဖြစ်ရတာတာရေးတမီးတို့နဲ့ပတ်သက်ပြီးတော့ပူပန်ရတယ်။ဗံမြောင်လည်းပဲမတ်ထမဖက်တပုတ်ကြီးဖရာဖုံးမြောင်ရတယ်။နာနဲ့လေးအိမ်မှာရှိတဲ့ဆက်ပစ္စည်းကပစ္စည်းပစ္စည်းရောတွေပျောက်ပြက်ပျက်စီးတာလေးတွေကြုံတွေ့ရတတ်တယ်။နာနဲ့လေးစားနေတဲ့စားတာဆက်ဆက်လိုက်တာမှဆိုလို့ရှိရင်16-19ရက်တာစားတာညနေ25ရက်နဲ့လားကုန်31အတောအတဲမှာဗံမြောင်လည်းပဲမတ်ထမဖက်နဲ့အကျိုးကျေးဇူးခံစားရမယ်။ကံပွဲနာလက်ပွဲနာလုပ်ငန်းစီးပွားအောင်မြင်တဲ့အကြောင်းတရားတွေပေါ်ပေါက်လာမယ်။နည်းနည်းလေးအလော30လောက်တဲ့ကိစ္စရက်မျိုးတတိထားရမယ်။စိတ်ပန်းပေါ်ပန်းလူပန်းကိစ္စရက်တွေတတိပြုနိုင်ဖို့ဇာအနေနဲ့အထုမေတ္တာရက်ခတ်တယ်။အောင်မြင်မယ်။ကံတို့လက်တို့လည်းပွင့်လန်းမယ်။လုပ်ငန်းစီးပွားအပိုင်းနဲ့ပတ်သက်ပြီးတော့လည်းအဆင့်တရင်ပြင်မယ်။ကျမကြီးပါ။ကျမကြီး။သူနဲ့ပတ်သက်တာအယုစင်နဲ့ပတ်သက်တဲ့ကျမကြီးအကနှစ်ကဟာကျမကြီးတော့အချက်အရေးကြီးတော့နှစ်ချက်ပါ။တဏှိကလေးသားသမီးများစိတ်အနောက်ချက်ဖြစ်စေပူတာဟာစိတ်ပန်းလူပန်းဖြစ်တာလေကြုံပေးရခယူးဆိုင်ပေးပါတတိထားပေးပါအနောက်တောင်တောင်ရက်တော့ရေချောင်းခကြီးလေချောင်းခကြီးရေလန်းနဲ့ပတ်သက်တာဟာလားနော်ရေချောင်းခကြီးတင်ပေါ်ဆက်လေးငတ်တမန်စီလာလေချောင်းခကြီးပြည်တွင်းပြည်ပသွားလာတာများဒီနပတ်တာအကြောင်းကိစ္စကြီးကြပ်ပူတာများမရှိပဲအကြောင်းတရားအရေးအကြောင်းမရှိပဲသွားကြလာကြတတိထားပေးရတတိယပိတ်ဖို့လုံအပ်တယ်လို့စာနေနဲ့မြတ်တာရက်ခမရစေအိမ်အောင်ရေးတင်းမြတ်ပဲနာနဲ့မပူမအေးတွေဖြစ်တတ်တယ်ခွန်ကြီးခွန်ငယ်လေးအထစ်အငော့အစာမကြေတာတဏှာဖက်ခင်မွန်းတဲ့နာနဲ့လေးတဏှာလေးသမီးစိတ်အခမတဲ့နာတဏှာငွေသားဟာမိမိရဲ့ဇနစ်သက်ထားနဲ့ပတ်သက်ပြီးတော့စိတ်ပြက်အိုင်းငယ်စိတ်ဆင်းရဲတော့ကဖြစ်တဲ့အကြောင်းတရားတွေတဲ့နဘတ်တကာလမှာကြုံတွေ့ရခြင်းနဲ့ရှိတယ်တတိယပိတ်ဖို့တတိထားပိတ်ဖို့တတိပြုနိုင်ဖို့ဆရာအနေနဲ့မြတ်တာရက်ခတ်တယ်။နောက်ဇာနေနဲ့ဇာတာဆက်ဆက်တာစီပါရေးမှာရောင်းရင်းဝယ်ရေးကိစ္စရက်တွေအောင်းမြင့်မယ်။ကြံကြနေတာရောင်းမထွက်တဲ့ရောင်းကုန်ပစ္စည်းတွေအောင်းမြင့်မယ်။နက်နက်လေးအတိုက်ခတ်အပြန်ဆိုင်ချာမှာစူးစမ်းရမယ်။ဂျိုပုဂျိုစီနက်နက်ရှိနေတယ်။ခွာတာကြောတာမင်းမြေကုန်ဟာလားအတိမပေးတာမိတ်ဆွေတန်ငယ်ချင်းမောင်နှမမိသားစုနဲ့ပတ်သက်ပြီးတော့စိတ်ဆင်းရဲတော့ကဖြစ်စင်းနေပတ်သက်ပြီးကြုံရတတ်တယ်။ဒီနပတ်တာကာလမှာကံကောင်းခြင်းစီပါဇာတာတက်ရှင်းကုသိုလ်ကံအရင်ကပတ်သက်ပြီးကောင်းကျိုးပြုချင်တို့အဖျားဖျားကံကောင်းခြင်းတို့အဖျားဖျားကံကောင်းခြင်းများပေါ်ပေါက်လာမိမိဝန်းနဲ့တော့တဏှိငယ်လေးဂျုံမင်းကိုအောင်တပြေပန်းတစီအောင်တပြေပန်းတစီမပြတ်မကွက်ကံတို့ပူဆော်ပေးပေးပါလို့ဇာအနေနဲ့အထုမေတ္တာရက်ခပါရစေအောင်တပြေအောင်ပန်းအောင်နမိတ်ဆောင်အောင်တပြေပန်းတစီအညွတ်အခက်ပဲများပဲပြေးပဲပါပါမိကျိုးလေးနဲ့စီထားတယ်အောင်တပြေပန်းတစီနေအိမ်ပြားဖြစ်စေတော့မဟုတ်တန်နေနေဝန်းနာတော့ဂျိုးတောင်းလိုက်ဖြစ်စေကတ်တို့ကိုစာပေးခြင်းအဖြစ်မိမိကံကြမှာမိမိကံစားတာမှာကံစားတာကံနေနေတာလေးတွေလုပ်ငန်းကင်ကစီးပွားရေးနဲ့ပတ်သက်ပြီးတော့အထစ်အငော့ဖြစ်နေတဲ့ကိစ္စရက်တွေအောင်မြင်မယ်ပျော်ရွှင်နိုင်မယ်စိတ်ချမ်းသာဝမ်းသာတပန်ကောင်းတော်ကျိတုလေးတွေကောင်းကျိုးကောင်းရလေးတွေပေါ့ပေါ့လာတယ်အကျိုးတဲ့အကြောင်းတဲ့ကံကောင်းခြင်းကံမြင့်ခြင်းလေးတွေဖြစ်ပေါ်တယ်တန်နေနေသားသမီးအားလုံး
ကိုစိတ်ညပြအားမှာချမ်းသာတော်မူကြပါစေလို့ဆုံးမပါဆုတောင်းမြတ်တာပို့တာအပါတဲ့ကဲပုံနာလေးရဲ့နှက်ခတ်ဘေးတင်ပေါ့နော်ဖွေတာသမီးကန်စာတာဟောပြောက်ပေးနေတာပုံနာလေးရဲ့ဘေးတင်ပုံနာတော်ဘေးတင်ဆရာရနိုင်ထုံးရန်ကုန်မြို့တော်မှာဆရာရဲ့ဘေးတင်နဲ့အပရိသတ်သမီးရှင်များရဲ့ကန်စာတာဟော့စတယ်လေးနော်နှစ်ပတ်တာဆွေးနွေးဟောပြောက်ပေးနေရရှိပါတယ်နိုင်လေးလေးရှယ်နေလေးအားပေးမှုကိုနော်ဆောင်
တနန်းလာသာသမီများရဲ့ကံကြမှာကံစာတာဟော့စတာနေပဲဖြစ်ပါတယ်တနန်းလာသာသမီများခင်ဗျာ2023ခုနှစ်ဩဂတ်လ6လပိုင်း16ရက်မှ31ရက်အတွင်းထဲမှာ21ရက်နဲ့26ရက်အတွင်းကတော့ရက်ညန်းရက်ကလည်းစာတာဂျူစီဂျုံနဲ့အရာကံနဲ့နဲ့နေနေစုံချုံနဲ့နှစ်နာတတ်တယ်ရောင်မဝယ်မကိစ္စရက်တွေသတိထားပေးရမယ်လုပ်ငန်းနဲ့ပတ်သက်ပြီးစိတ်ပူပန်မယ်ကြာမရင်စာတာပါအဖျားအနာဖြစ်တတ်တယ်နာမျက်စိဝေဒနာနဲ့ပတ်သက်ပြီးတော့ဒီနှစ်ပတ်သက်ကတော့အထုတတိပြုဖို့လိုအပ်တယ်နောက်ဆရာစာတာဆက်ဆက်လိုက်တာပါအိမ်တော်တွေတို့မှာစိတ်အခမ်းမသိဖြစ်ရတတ်တယ်အိမ်ပေါ်ဆင်းသွားတာလိမ်ခွဲမရောက်ပဲဖြစ်တဲ့ပြဿနာမျိုးရင်ဆိုင်ရာခိန်းတတ်မှာပါဝင်နေတယ်တမီးစားအေးမေတ္တာကြီးနော်မြတ်တာတောင်းခန္ဓာရှိရေဆိုတဲ့ကိစ္စရက်ကတော့အောင်မြင်ပါတယ်။ကြာမကြီးပိုင်းတတိပြုပြမယ်။အိမ်တော်ရဲ့စစ်အခမ်းမတည်တဲ့ကိစ္စကြုံတောင်ကြုံခက်ဖြစ်စဉ်မျိုးကြုံရတတ်တယ်။ဒါဟာတတိထားပေးဖို့တို့လေ။အိမ်ချမ်းကြီးတိုက်ခတ်တိုက်တာအဆက်အအုံလုံးနဲ့ပတ်သက်ပြီးရောင်းရွေးရေးကိစ္စအောင်မြင်မယ်။တနည်းအားဖြင့်အလားကုန်လုံးနဲ့ပတ်သက်တဲ့ကိစ္စတွေလည်းအောင်မြင်မယ်။နည်းနည်းလေးအိမ်မဆိုးတွေမတ်တက်တဲ့စိတ်ချောက်ချစရာကိစ္စရက်တွေကြုံတွေ့ရခင်းတတ်မှာပါဝင်နေတယ်။တတိပြုပေးပါအကျိုးပေးကိင္ကနအဖြစ်6ကနန်း7ကနန်း3ညာကနန်းဆိုတဲ့ကိင္ကနတုတ်ကနှစ်ပတ်တာကသာမှတမန်လာသာသမီအပေါ်မှာကောင်းကျိုးတက်ရောက်ခြင်းအကျိုးပြုချက်တို့ခံစားဆန်စားရပါလိမ့်မယ်။နောက်ဆရာအနေနဲ့ကံကြမ္မာကံစာတာလုပ်ငန်းကြီးစီးပွားရေးစာတာကဖွင့်စေခြင်းအတွက်မိမိဝန်ထမ်းတော့တမန်လာဂျုံမင်းတော့၎င်းနေအိမ်ဖျားတော့၎င်းနှင်းစီပန်တစည်းမိချိုးလေးနဲ့စီးငါပြီးတော့တစည်းကိုရေစင်စင်ဆေးပြီးတော့ဟာလာဒီနှင်းစီပန်ဆက်ဝင်လေးကိုတမန်လာဂျုံမင်းကိုလှူပေးပါသောမဟုတ်နေဖျောက်ပဲကတူကိုစော်လို့ရပါတယ်။အောက်ကစလ16ရက်ခါနေ31ရက်နှစ်ပတ်တာကာလတွင်းမှာတနေသောတရက်တော်နေ့ကိုမိမိငွေနဲ့တက်လာနေမပြတ်မပတ်လူပေးပါလို့ဆရာအနေနဲ့မြတ်တာရက်ခံပြီးအားစေ။တနေ့လာသာသမီများကိုစိတ်နှပြကြမှာထားတော်မူကြပါစေ။အင်္ဂါသာသမီများခင်ဗျာအောက်ကစလ16ရက်မှာအောက်ကစလ31ရက်နှစ်ပတ်တာကာလမှာမမြောင်တယ်ပဲဖန်စီခံရခြင်းစပိန်ဆိုင်ကစစ်စစ်ဝေဖန်လောအပ်ချက်တို့ဘေးရန်တို့ကြုံပေးရတတ်တယ်နည်းနည်းလေးဘိန်းဆိုင်ကတိုင်းနစ်ခိုင်းနစ်ထိကအနာတရားတို့ကြုံပေးရတတ်တယ်တန်ရခြင်းကြုံပေးမှုတွေပေါ့ပေါ့ခင်းချက်မှာပါနေတယ်ကန်စာကလေးနဲ့ကန်နေတယ်တတိပြုပါဩဂတ်လ16ရက်ကနေ26ရက်သောမသတ္တမလာတော့ဘုလင်းငါရဲ့အလိုတော့ပဲဇာတာရဲ့အစ်အစ်တောင်းမလာလိုက်အလောတစေအလောတကြီးမလုံသိမ်းပါမလုံလာအဖဲညာညာနဲ့ခကြီးမသွားရတာရေနာရေလုံရေကိစ္စတို့ဆောင်ရရမယ်နှလုံးသားရေငယ်ရွယ်သူတို့မှာစိတ်အခမ်းမသိမ်းတာလေစိတ်ကောက်စိတ်ပြင်းစိတ်လွယ်ကြုံညာတတ်တယ်ဒါကြောင့်သတိထားပေးရမယ်အိမ်အောင်ရှင်များအခုကတော့နည်းနည်းလေးနည်းနည်းအမောင်ပြောကလေးတွေမကင်းမရှင်ဖြစ်ရတတ်တယ်ဒါကြောင့်တတိထားပေးဖို့တတိပြုပေးဖို့စားနေတဲ့မြတ်တာရက်ခံများစေ။စနေသားသမီးတနင်္ဂနွေသားသမီးနဲ့ခိုင်းရစကားများရဖြစ်တာမျိုးမပေါ်ပေါ်တတိပြုရမယ်။မိမိနေအိမ်မှာပစ္စည်းပစ္စည်းအပြည့်အစုံများရှိဆုံးပြပေးပေးပါတတိထားပေးပါတတိပြုပေးပါလို့စားနေတဲ့မြတ်တာရက်ခံများစေ။အောက်ကြသားသမီးဘုတော်ဘုရားသမီးလို့နဲ့တွက်ဖက်ပြီးတော့ဒေနာပတ္တကာလမှာအကျိုးထူးတို့ခံစားရမယ်။အကျိုးထူးတို့ပေါ့ပေါ့ခိုင်းနေမှာရှိတယ်။နည်းနည်းလေးဆရာနေတဲ့အကန့်ချပါကန့်စားတာလေးဓာတ်လက်လုပ်ငန်းစီးပွားလေးတွေအောင်မြင်စေလိုတဲ့အတွက်မိမိငွေနဲ့ပေါ့အင်္ဂါတွေများမင်းမျိုးပန်းတစီမပြတ်မကွက်ကန့်တို့ပူဆော်ပေးပေးပါနေဘုရားတော်၎င်းငွေနဲ့တော့အင်္ဂါချုပ်တော်နောက်တော့၎င်းမပြတ်မကွက်ကန့်တို့ပူဆော်ပေးပေးပါလို့မြတ်တာရက်ခံများစေမင်္ဂလာပါဆက်လက်ပြီးတော့ဆရာနေနဲ့ဆွေးနွေးဟောပြောပေးမယ့်နေ့နာကဗုဒ္ဓဟူသာသမြတ်ရဲ့ကန့်ချပါကန့်စားတာဟောစတာဟောပြောချက်ဟောကိနေပဲဖြစ်ပါလေမင်္ဂလာပါခင်ဗျာဗုဒ္ဓဟူသားသမီးများခင်ဗျာ2023ခုဩဂတ်လ16ရက်မှာ
ออกัสลาต้องสัตย์เตยะอึดนะมาโจปุโจสิโจเนยะอะเย็นนี่ซงจองอยู่ดิจองยาตัดเตยจุ้ยมีโจยาสิไกเนอาเนตัดเตมะโลนาอัตตะลุงนี้ตัตตะนาผิชิงยาไกสิดินาเมอะล้วยต้องสะขันยาดาโจตัดเตออกัสลานัสสัตย์เตยะเนออกัสลานัสสัตคุเนอึดมายันยันเนคะโลกะเตยเนผิดตัดเตไตขะยาตัดเตนาเมอะล้วยต้องสะขันยาดาปุงไตขะจาเซมุเนปัตตะปิจองยาตัดเต ตาเยตมิงเนี่ยปัตตะปิรอสึกปูพันยาตัดเตตาเยตมิงเนี่ยเสยุงเสกะจาตายาระสึกปูกันเสียမျိုးดิจုံตรียาตัดปาเดปัญญาอีปိုင်းสัญญาเนี่ยปัตตะปิรออินดาวิวรออောင်းเนี่ยแม้နိုင်ငံရဲ့ชาเจจาနေชาတို့မှောင်မြော်နေမဲ့ထပ်ပါရခိုင်းနေရှိတယ်ចမ်းကြနေတဲ့အလုပ်တော့ပေါက်ကိစ္စရက်တွေဟာအောင်းမြန်ပါလိမ့်မယ်အိမ်ထောင်ကြီးမှာတော့ဇာနေနဲ့စာတာဆက်ဆက်တာအသက်အတက်နက်နဲတော့အညာကလေးငွေကြေးကိစ္စနဲ့ပတ်သက်
ဲ့ပရိပခကြုံတွေ့ရခင်လေးနဲ့ရှိနေတဲ့အတွက်အိမ်အောင်ရှင်များဖို့ခရိုးဆက်ပေးပါတပည်စာရတော့အသင်အတင်းတာတာရရနဲ့အကျုံထူတွေဖြစ်ပေါ်လျက်ရှိပါတယ်တတိပြုရမှာကတနည်းအားဖြင့်တနင်္လာသားသမီးစံနေသားသမီးနဲ့ခိုင်ရန်ပရိပခတတိပြုရမယ်အရှိရက်တို့အကြောင်းတရားမရှိပဲညာညာနဲ့ခရီးပွားတာတွေတတိထားပေးဖို့လိုအပ်တယ်အဲပြောမယ်ဆိုလို့ရှိရင်အနည်းအောင်ဝတ်ဆက်တွေအနည်းအောင်ဝတ်ဆက်တွေရန်ညာနဲ့အတော်တွင်ရက်ကလေးတွေဝတ်ဆင်ခြင်းနဲ့တတိပြုပေးဖို့လိုအပ်ပါတယ်ခရီးဆိုင်ပေးပါကိုယ်ကောင်းတဲ့ပတ်သက်တဲ့ကျမ်းစာပိုင်းဆိုင်ရာဇာတာညတ်တတ်တဲ့တားငယ်တမိငယ်တို့နဲ့ပတ်သက်ပြီးစေမေခန်းခါနာပိုင်းတတိပြုရလိမ့်မယ်။ဤနပတ်တက္ကလာမှာအော်ကက်စထရာ16ရက်နဲ့အော်ကက်စထရာ32ရက်နှစ်ပတ်အတွင်းမှာကန်တက်လက်တက်လုပ်ငန်းဇာတာစီးပွားဇာတာလေးတွေအောင်မြင်အောင်မွေးနံ့သောဗုဒ္ဓကုကြုံမင်းဗုဒ္ဓကုကြုံတော်၌ကန္နမပန်းတစီကတ်လို့ဟူဆောင်ပေးပေးပါမိကြုံလေးနဲ့စိတ်နောက်ထားရမယ်ပေါ့နော်။ရုံရုံချီချီမပြတ်မကွက်ကတ်လို့ဟူဆောင်ပေးခြင်းအဖြစ်လုပ်ငန်းကိုင်းကစီးပွားရေးအိမ်တွင်မိသားစုရဲ့ကိစ္စရများအောင်မြင်ပါလိမ့်မယ်။တူသောအကျုပ်ထုကောင်းကျိုးကောင်းရာများအကျုပ်ထုများခံစားစာစားရပါလိမ့်မယ်။နည်းနည်းလေးဒေါသစိတ်ကလေးတွေထိမ့်ပေးရမယ်။အကျုပ်ထုလုပ်ငန်းစတာအောင်မြင်မယ်။အကျိုးပိတ်ကိန်းကဏ္ဍအဖြစ်တိတ်ကိန်းကဏ္ဍ၊မဟာကိန်းကဏ္ဍ၊ကိုယ်ကိန်းကဏ္ဍဆိုတာကဏ္ဍတို့ကတော့အကျိုးပေးပါလိမ့်မယ်။ဘုဒ္ဓဘုရားသခင်များကိုယ်စိတ်ညပြကြာမှချတော့မကြပါစေ။ကျွန်တော်များပုံနာတော်ပြီးတဲ့ဆရာရဏထွန်းမှဆရာရဲ့ဘေးဒင်းတဲ့လက္ခဏာစင်းရဟောပြောင်းနေတဲ့ဟောကလေးကိုဆရာရဲ့ဗေဒင်းနဲ့အပရိသတ်ဓမ္မေရှင်ခွနရဲ့သာသမီများဆရာရဲ့ဒေလိုက်လေးကိုရှိရှုနေတဲ့သူများသိရှိစေဖို့အာရုံစင်းရမင်းများနိုင်ကျင်တဲ့သူများဆွေးနွေးမင်းများလို့သူများသိရှိစေဖို့အတွက်လိပ်စာလေးကိုထပ်မံပြောကြပါရစေဆရာရဲ့နေထိုင်ရာဒေသကတောပေါ်မြို့နယ်ဗမာအင်းရွက်အေးစိတ်ဒီလန်တိုင်းနံပါတ်က209မြင်းညီထက်အေးစိတ်ဒီလန်ပေါ့နော်ကပီတယ်စီးတီမတ်ကပ်ဘေးမတိုင်ဟာတာဂေတာကြောက်တိုင်မတိုင်တာဂေတာကြောက်တိုင်မတိုင်ကပီတယ်စီးတီမတ်ကပ်ဘေးအေးစိတီလာတိုင်းနဘက်ကတော့209မြင်းညင်ထပ်မှာမနက်9နိုင်မှညနေ9နိုင်အထိဆရာရဲ့ဗေဒင်းမင်းအပရိသတ်ဓမေရှောက်ခွန်ရဲ့သာသမီရဲ့ကန့်ကြမှာကန်စာတာဟော့စတန်လေးကိုနေစင်တဲ့အမြဆွေးနွေးဟောပြောပေးလျက်ရှိပါတယ်ဆရာရဲ့ဗေဒင်းမင်းအပရိသတ်ဓမေရှောက်ခွန်ရဲ့သာသမီအစင်တော်ဗလာအစင်မြဲလာရောက်ဆရာထဆွေးနွေးမင်းမြတ်နိုင်ကြပါလေခင်ဗျဆရာအနေနဲ့ဆက်လက်ဆွေးနွေးဟောပြောပေးမယ်နေနံလေးတစ်ခုကတော့ကြာသာပရိသတ်မြတ်ကန်ချာမှာကန်စာတာဟော့စတန်လေးဖြစ်ပါလေ2023ခုနှစ်အောက်တိုဘာ16ရက်မှာအောက်တိုဘာ31ရက်အတွင်းမှာကြာသာပရိသတ်မြတ်ကန်ချာမှာကန်စာတာဆက်ဆက်တာမှာနည်းနည်းလေးကန်စာတာလေးနည်းနည်းနှိမ့်နေတယ်ခင်ဗျအလွယ်နဲ့အချော့ချော့ကိစ္စရက်တွေပေါက်ပေါက်တက်တယ်မိဘနဲ့သားသမီးကြားသားသမီးနဲ့မိဘကြားမှာနားလည်မှုလွှဲမှားတာတနည်းအားဖြင့်အမွေဆိုင်ပြဿနာအိမ်ချမ်းကြီးတိုက်ခန့်တိုက်တာအဆက်အုံတို့နဲ့ပတ်သက်ပြီးတော့စိတ်အမွေဆိုင်ကိစ္စရက်တွေအမွေခွဲခြင်းကိစ္စရက်တွေပေါက်ပေါက်တက်တယ်။ဇာအနေနဲ့ဇာတာဆက်ဆက်တဲ့အခိုင်မှာဆိုလို့ရှိရင်အိမပတ္တကာလမှာ16ရက်ကနေပြီးတော့ဓာတ်ကုန်32ရက်နှစ်ပတ်အတွင်းကဘလို့မှမိသားစုရဲ့ပတ်သက်ပြီးစိတ်ချမ်းသာမှုအလည်လုံးမမရှိဖို့ဖြစ်နေတယ်။အိမ်တော်ရေးသားရတယ်။တမီးစားရေးစိတ်ဝမ်းပွဲနေတယ်။ပြောမယ်ဆိုလို့ရှိရင်လမ်းခွဲတာစိတ်တဘောတာတိုက်ဆိုင်မှုအားနည်းသွားတာတွေကြောက်ခိုင်းသွားတာတွေကြုံတွေ့ရတတ်တယ်။ဓတိပြုပေးရမှာကကြားမရမှာအစာအိမ်နှလုံးသွေးကြောဒါလေးတွေကိုတတိထားပေးရမယ်เนาะနောက်တစ်ခုကဇာတာရာတီချိုစီနှစ်ခတ်တင်မှာဆိုရင်စပင်းဆိုင်ကအတက်အစင်ရှေချော်လက်ချော်အနာတစက်ကရိယာတင်မှာကစိုက်ကားနဲ့တောင်မှထိကအနာတတွေဖြစ်တတ်တယ်အနေရင်တို့နဲ့တောင်မှမတော်တဆသောထိကတန်ရာတို့ကြုံတွေ့ရခင်ရှိနေတယ်တတိပြုပေးပါတတိထားပေးပါလို့ဆရာအနေနဲ့မြတ်တာရောက်ခံပါရစေတနင်္ဂနွေသာသမီဘုဒ္ဓဘုရားသမီးတို့နဲ့ခိုင်းရန်ဖြစ်ရတတ်တယ်စိတ်အခမ်းမတင်တာလေးကြုံတတ်တယ်အကျိုးပေးကိန်းကဏ္ဍအဖြစ်ဇာတာရာတီချိုဆက်နှစ်ခတ်တို့အရနှစ်ကိန်းကဏ္ဍခုနှစ်ကိန်းကဏ္ဍ
ตรงญาติกันเนี่ยอโจผู่ป่าเลยมั้ยอีนับปัตตกาละม้วนน่ะต่อจาตาปรินิญญะมิมิเนอิงก็ละก้าวพญาเศรษฐีไหนต่อละก้าวงวยปันเสกงกันดุผู้สอบไปไปป่างวยปันเสกงโรงงานยีปันสัญญาสีปวายีปันสัญญาอิงด้วยน่ะปัตตติอสาสะยายาอ่อมเนี่ยละป่าเลยมั้ยเสกปังกบปันดุปันดออเนจิจ่มด้วยยินสัญญาเสเช่นนี้ป่าเลยนิงลาวาจาตาปริตัมญะ จาตาปริตาตัมญะอาลุโกสิณะปะจามาจาตาปะจาปะสิเสียอเนเนสัตตะปิรสวนเนี่ยหอบเปาะไปมั้ยนี้น่ะดิกะตอกจาตาตัมญะกัญจามากัญสาตาฮอสตันนี่ဖြစ်ပါတယ်2024ခုနှစ်ရှစ်လပိုင်းဩဂတ်လဆက်ချောင်းရမှာ38ရက်အတွက်နှစ်ပတ်တက်ကာလမှာတောက်ကြာသားတัมญะကัญจามากัญสาตาဆက်ဆက်တက်အခိုင်မှာမံမြော်နေပတ်မတ်တက်မပဲတကူကြီးဖရာကုညော်ရတာဖရာကုကัญสาตาထွက်ပါရတဲ့ကိစ္စရဲ့မျိုးပေါ့ပေါက်တက်တယ်နောက်တစ်ခုက မိသားစုလုံးကြီးနဲ့ပတ်သက်ပြီးတော့စိတ်မရှမ်းမြင်စရာဒါဤနာဤတရင်စကားရက်တွေကြားသိရပြီးဝမ်းနဲ့ဆရာလေးတွေပေါက်ပေါက်တက်တယ်ဆိုရင်ချားရင်ညီကိုမော်မတန်ငယ်ချင်းမိတ်ဆွေခင်မင်းရင်းနှီးသူများနဲ့လောင်းဖွဲရတဲ့ကိစ္စရက်တွေပေါက်ပေါက်တက်တယ်နောက်တစ်ခုရာမောက်ပဲမှာတတိထားရမယ်နောက်ဈာမကြီးစာတာမှာဆိုလို့ရှိရင်ရှေ့စစ်လက်စစ်ရိုးစစ်တို့နဲ့ပတ်သက်ပြီးတော့စေယုံစေကာကူတာရတာလ
ထမ်းမှန်တတိပြုပွဲကိုစတင်တဲ့မြေတားရက်ခံပြားစေအိမ်တော်ကြီးစာတာစဆက်တာဝဲကွာနေတဲ့ဇနီးမောင်နဲ့တင်းမြတ်တယ်အခမသိတဲ့သူတွေပြေတယ်ရတယ်အကျုံထုတို့ပေါက်ပေါက်ကိုဇင်အအနေနဲ့တွေးမြင်ထားပါလေကောင်းချိုးထုမယ်ကောင်းချိုးတွေပေါက်ပေါက်မယ်လုပ်ငန်းစီးပွားနဲ့ပတ်သက်ပြီးတော့အစဉ်ပြေမဲ့အကန့်ခါနာလေးတွေတွေးနေတယ်ငွေကြေးအခက်ခဲရင်ဆိုင်ရာပင်ရှိတယ်ငွေကြေးခါနာပိုင်းနဲ့ပတ်သက်ပြီးတော့စိတ်စင်းရဲတောက်ကလေးတွေဖြစ်စင်းမှုနဲ့ပတ်သက်ပြီးကြုံတွေ့နေတဲ့ဇာတာအနေထားကြောင့်လို့ခကျူးဆိုင်ပေးပါတတိတူပေးပါလို့ဇာအနေနဲ့မြတ်စွာဘုရားကပြောဆိုအကျိုးပေးကိန်းကဏ္ဍအဖြစ်တိတ်ကိန်းကဏ္ဍငါးကိန်းကဏ္ဍကိုးကိန်းကဏ္ဍတို့ဟာအကျိုးထူပါလိမ့်မယ်နှစ်ပတ်တာကာလမှာမိမိတို့ရဲ့ကံဇာတာကံကြမှာဂျိုစီဂျိုနဲ့မကောင်းတော့ဘေးဆိုရဆိုအခက်အညာလေးတွေကင်းစစ်စေဖို့အတွက်နိစ္စရာဘုရားစီတီနိုင်တော့၎င်းဝိညာဉ်ကြောင့်တော့၎င်းနိမ့်နေနေအဖျားတော့၎င်းရွှေမှစေကုန်မပြတ်မကွက်ကံတို့ကိုစောပိပိပါဤတို့ကံတို့ကိုစောခြင်းအဖြစ်စိတ်အခမ်းမသိတာလေးတွေစိတ်ပန်းပေါ်ပါလူမှုရေးကိစ္စရက်တွေအောင်းမြဲမဲ့အကျိုးထုတ်တော့ပေါ်လာမယ်ရုံရုံကြည့်ကြည့်မပြတ်မပွက်ကံတို့ကိုစောပိဖို့ကျွန်တော်များပုံရတော့ပြင်ဆရာရလားအင်းနေရာကနေအထူးမြတ်တာရက်ခံပြားစေမင်္ဂလာပါတောက်ကြတောက်တဲ့များအားလုံးကိုစိတ်နှပြကြမ်းမှချတာတော့မကြပါစေဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြပေးမယ်နင်းနံတစ်ခုပါဆက်နေပါတဲ့များရဲ့ကံကြမ်းမှကံစားတာဟော့စတာလေးပဲဖြစ်ပါလေ2023ခုနှစ်အောက်ကစလာ16ရက်ကနေအောက်ကစလာ10လပိုင်း31ရက်အတွင်းနှစ်ပတ်တာကာလမှာရှေ့ပိုင်း16ရက်နဲ့20ရက်အတွင်းတော့နည်းနည်းလေး9ရက်တာကာလစာတလေးရအစစ်ပြေးနိုင်တယ်ဒီအောက်ကစလာတလမှာစနေသားသမီးများဟာအထုသတိထားဒါကောင်ကအတွင်းမှာအဖန်စိန်ချုံတော့ခံရတာနော်ဂျိုင်းငုံနမှုတွေ့ထွက်တန်းယိုစိတ်အခမ်းမတင်တာဒုဒ္ဒလက်နဲ့ခိုင်ဆောင်တာတတိထားပေးရမယ်ဆွေမျိုးသားချင်းမိသားစုမျိုးကိုမနမသားချင်းအမနဲ့ညီမအမေနဲ့သမီးအမင်းများအဖတတိထားပေးရမယ်တယောက်နဲ့တယောက်ဒီသားစုရဲ့စိတ်အခမ်းမသိတာငွေကြေးကိစ္စရှင်ငါကိစ္စအာမခံထားလို့မဆက်လို့မရလို့မပေးလို့စိတ်ကမောကမလေးတွေကြုံတွေ့ရခင်ရှိနေတဲ့အတွက်အောက်ဂတ်လ21ရက်နဲ့31ရက်အတောတွင်ဆယ်ရက်17ရက်ကာလလေးလာကုန်အကန့်ခါနဲ့အထုတတိပြုရမယ်လာကုန်ရက်ကနေလေမန္တုနာအတက်ဂရီးသစ္စာပြတ်တဲ့ကိစ္စရဲ့စိတ်အခမ်းမသိတာကြုံရင်းစားတာရှိတတိပြုပေးပါလို့ဇာတ်ထုတ်မြတ်တာရက်ခံရစေ။မွေးနေ့ရှယ်ဆိုရင်ပေါ်ပြီးတတိထားရမယ်။25ရက်ဖတ်စာတာ26ရက်28ရက်28ရက်30ရက်31တပို့မော်ပြီးတော့တတိထားပေးဖို့လိုအပ်ပါတယ်လို့ဇာတ်မြတ်တာရက်ခံရစေ။တနင်္လာသာသမီဗုဒ္ဓကုသာသမီနဲ့စိတ်အကမ်းမတင်တာဖြစ်ရတတ်တယ်။အိမ်ကောင်းကြီးအသိအတဲ့ရှိနေတယ်။သမီးစားကြီးအရှိသိအရှိစိတ်အရှိမှန်တို့ကြုံပေးမယ်။ဘွဲပွားနေတဲ့သမီးစားတို့ပြန်လည်တင်းတင်းညံ့ညံ့အစင်တေတာအကျုံထူတာကောင်းကျိုးလေးပေါက်ပေါက်လာမယ်အတိတ်ထပတိစိတ်တယ်ဖရာတရားလုပ်တော့ပေးတယ်ဥဒ္ဒောကောင်းမှုတွေလုပ်တဲ့ဆိုရင်အတော့အတန်တီတီမမဆိုးဝါးမဲ့အရှင်လေးတွေကအတော့အတန်လေးတွေကင်းစင်ပါမယ်အတော့အတန်ကောင်းကျိုးလေးတွေပေါက်ပေါက်မယ်ကံထုတ်တတ်တို့လက်တော်လက်ဖွင့်လာမယ်ဥဒ္ဒောကံကြီးတို့ကောင်းမယ်စိတ်မများပါမယ်အလောတကြီးမဖြစ်ပါနဲ့အိမ်ချမ်းမြေစည်းလုပ်ငန်းစုပအသေးစိတ်မှဆက်ရပေးနေမယ်အပရိသတ်ထမင်းရှင်ပါစိတ်လှုပ်ရှားတာလေးအလောတကြီးဆောင်ရွက်စင်မှန်တဲ့ကိစ္စရတဲ့တတိပြုတ်ပေးပါရှစ်လပိုင်း၉လပိုင်း၁၀လပိုင်း၃လတော့ကာလဟာတွင်းတွင်းကြီးတဲ့ငိန်တက်မှုတွေ
အကျိုးထုတ်ရပေါ့ပေါ့ချင်းနေအာနဲ့တက်ပါတယ်အမျိုးမျိုးသောအကြောင်းတရားတွေရေဆိုင်ရတတ်တယ်ယနေ့ငွေကြုံမင်းကရကရာသည်တိညာသည်နော်ကံရသည်လုံးမတည်ငြိမ်ခြင်းတွေမရှိတတ်တဲ့သဘောတဘာဝတွေရှိပါတယ်နော်ဒူများသည်ဒိဋ္ဌမကရလုံးမကောင်းကျော်ပေးတဲ့အခိုက်တန်နေပြန်လဲရောက်ရှိတွေ့တယ်လူတယောက်ကိုအယံစိတ်ကစားတာတွေစိတ်ပန်းလူပန်ဖြစ်အောင်မာယာပရိယမြောင်ညာစွာနဲ့ပတ်သက်ပြီးတော့တနည်းအားဖြင့်ကြုံတွေ့ရခြင်းဒီပေါက်ပေါက်တတ်ပါလေအထွေထွေအမျိုးမျိုးလွန်ဆွဲသွန်ဆွဲဇာတာဆွဲအတာဆွဲမာနာဆွဲနေတဲ့ပတ်သက်ပြီးတော့ကြုံရခြင်းရှိတဲ့အတွက်အိမ်ချမ်းကြီးတိုက်ခတ်တိုက်တာအဆောက်အအုံရွှေစည်းငွေစည်းတို့စိတ်ကရိယာရှင်တို့နဲ့ပတ်သက်ပြီးတော့အထုတောင်းတတိထားပေးရမယ်ကရကတ်ရာတိမှာတင်ညာတိအဆင့်တတိထားပေးဖို့ဇာရပေးနေမယ်အပရိသတ်ရောင်မဝယ်မလုံမကင်မလေးတွေမပြောင်းတတိပါအရှုပ်ကိစ္စရစ်တွေမှာစိတ်လောကိုလောအလောတကြီးလုံမလုံမမလုံတယ်လို့ဘယ်အရာပေါ်ပတ်လို့လို့အနိုင်ဆုံးတဲ့ချိန်တဲ့ပေါ်တော့နှစ်ချိန်သုံးချိန်ကိုစဉ်းစားမှာအနည်းဆုံးသုံးချိန်၄ချိန်၅ချိန်စဉ်းစားချင်းချိန်ပြီးတော့လုပ်အများကြီးအကျိုးထုတ်မယ်စိတ်ပန်းပေါ်ပန်းတို့ပါတော့မှာဖြစ်ကောင်းကျိုးတွေပေါ်ပေါက်လာတယ်ဒါဆရာရဲ့ဒီရင်နဲ့အပရိသတ်ထမင်းရှက်ခွန်ရဲ့သာသမီအားလုံးဆရာရဲ့မေတ္တာလက်ဆောင်စကားစနေသားသမီးများကံကြမ္မာကံစာတာကံတက်ကလေးတွေကံပွင့်လက်ပွင့်အောင်အောက်ဂတ်စလာ၁၆ရက်မှာအောက်ဂတ်စလာ၈လပိုင်း၃၀တဲ့အတွက်မှာဝင်းနာတော့စနေကျောင်းတောင်းလိုက်ဇပပန်ဆယ်ကုန်မပြတ်မပတ်ကတ်လို့ကိုစော်ပေးပေးပါရုံရုံကြည်ကြည်စားရပေးနေတဲ့အပလီသတ်ဓာတ်ပစ်ချက်များဆောင်ရွက်ခြင်းအဖြစ်ကန်တိုလက်တို့လည်းဝင်လာမဲ့လုပ်ငန်းစီပွားမယ်ဆရာထက်မတိနာမလဲတာအတိမရှိဖြစ်တာသဘောမပေါက်တဲ့အကြောင်းတရားရှိရင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39939 4039 9169 တို့တိုက်ရိုက်ဆက်သွယ်နေမြနိုင်ပါတယ်အရှိအိမ်နောက်ရေးကြားမရေးစီးပွားရေးလုပ်ငန်းဆရာရဲ့ပေးနေတဲ့အပလီသတ်ဓာတ်ပစ်ချက်ခုနှစ်ရသာသမြအားလုံးကိုစိတ်မြပြကျမ်းမာချမ်းသာတော်မူကြပါစေလုပ်ငန်းကိုင်ရာစီးပွားစားတာတွေအများကြီးအောင်မြင်နိုင်ကြပါစေလို့ကျွန်တော်များပုံနဲ့တော်ပေးတဲ့ဆရာဆရာညာနိုင်ထုံးမှာအထုဆိုးမကောင်းဆူတောင်းမြတ်တာပုဒ်အပ်ပါတယ်။ဩရှာတရီယောရှာတရီယောရှာတရီယောဟာရီယောတဆဟီယောဝိပါဒပစ္စည်းဟောဒီလူကိနောဓမ္မာလူကိနောဓမ္မာနဲ့ဟောရမေတ္တာချက်တွေကနေတဲ့ကျွန်တော်တို့မေတ္တာချက်တွေကကျွန်တော်တို့ရဲ့မေတ္တာချက်တွေဟာဆိုရင်ဒီဟောရမြာကိုပူဇော်ပြီးပြန်ဆက်မှုတွေဖြစ်နေတယ်ဟောဒါကြောင့်အာရိပစေယောဒီသရရောကနာအာရုဘိနောအညမညာအာရိပစေအိနာပစေယောသရရောမဟာဘူတာအညမညာအာရိပစေအိနာပစေယောဘောကတိခေနမရူပအညမညာအာရိပစေအိနာပစေယောစိတ်တသေတိကဓမ္မစိတ်တသမုဒ္ဒာရူပအညအာရိပစေအိနာပစေယောမဟာဘူတာဥဒ္ဓရူပအညအာရိပစေအိနာပစေယောသဗ္ဗန္တသကုဝိညာဏဓာတုယာဓမ္မကနိသရမအညအာရိပစေအိနာပစေယောသောတာနသောတာဝိညာဏဓာတုယာဓမ္မကနိသရမအညအာရိပစေအိနာပစေယောအနန္တကနာဝိညာဏဓာတုယာဓမ္မကနိသရမအနေအာဒီပစီအိနပစံယောဒေဝယနစေဝဝိညာဏဓာတုယာဓမ္မကနိသရမအနေအာဒီပစီအိနပစံယောကာယယနကဝိညာဏဓာတုယာဓမ္မကနိသရမအနေအာဒီပစီအိနပစံယောရူပနံသကုဝိညာဏဓာတုယာဓမ္မကနိသရမအနေအာဒီပစီအိနပစံယောသရဏနသရဝိညာဏဓာတုယာဓမ္မကနိသရမအနေအာဒီပစီအိနပစံယောအနန္တကနာဝိညာဏဓာတုယာဓမ္မကနိသရမအနေအာဒီပစီအိနပစံယောသာသနာစီဝဝိညာဏဓာတုယာဓမ္မကနိသရမအနေအာဒီပစီအိနပစံယောပုရဘာယနာကဝိညာဏဓာတုယာဓမ္မကနိသရမအနေအာဒီပစီအိနပစံယောရူပနံသကုဝိညာဏဓာတုယာဓမ္မကနိသရမအနေအာဒီပစီအိနပစံယောသတ္တနံသောတာဝိညာဏဓာတုယာဓမ္မကနိသရမအနေအာဒီပစီအိနပစံယောခန္ဓာယနာကနာဝိညာဏဓာတုယာဓမ္မကနိသရမအနေအာဒီပစီအိနပစံယောသာသနာစီဝဝိညာဏဓာတုယာဓမ္မကနိသရမအနေအာဒီပစီအိနပစံယောပုရဘာယနာကဝိညာဏဓာတုယာဓမ္မကနိသရမအနေအာဒီပစီအိနပစံယောရူပနတရနကနာယတနာသာနာဘုရဘာသမနောဓာတုယာဓမ္မကနိသရမအနေအာဒီပစီအိနပစံယောယာရူပနိတိယမနောဓာတုသာမနောဝိညာဏဓာတုသာဝတ္တနိအာရူပမနောဓာတုယာသမနောဝိညာဏဓာတုယာသဓမ္မကနိသရမအနေအာဒီပစီအိနပစံယောနတ္တိပစီယောဒီသမန္တနိယုဒ္ဓစိတ်ဓာစေတိကဓမ္မဘုရဘာနစိတ်ဓာစေကမအနေနတ္တိပစီအိနပစံယောဝိကရပစ္စေယောဒီသမန္တဥက္ကရာစိတ်တစေတိကဓမ္မဝိရဝရဏစိတ်တစေကဓမ္မအနဥက္ကရာပစ္စေနပစ္စေယောအဥက္ကရာပစ္စေယောဒီသတ္တရောခန္ဓာအာရုဘိနောအညမညာဥက္ကရာပစ္စေနပစ္စေယော
ตะตะโรมหาพุทธาญาณญาณญาณอุปิฏฐะปิสิณะปิเสยยอมะนะเกนะมะรูปัญญาญาณญาณอุปิฏฐะปิสิณะปิเสยยอสัจจะเสสิกาธรรมาสิยะตะมุฑานุปาณะอุปิฏฐะปิสิณะปิเสยยอมหาพุทธาอุปิฏฐะปิสิณะปิเสยยอตะกานะสกุวิญญาณธาตุยาธรรมกานิสัตตมานะอุปิฏฐะปิสิณะปิเสยยอโสฑายะโสฑาวิญญาณธาตุยาธรรมกานิสัตตมานะอุปิฏฐะปิสิณะปิเสยยอ ဇေဝရဏဇေဝဝိညာဏဓာတုယာဓမ္မကနိသရမာနေအာဝိဒပစီနပစေယောကာယရကဝိညာဏဓာတုယာဓမ္မကနိသရမာနေအာဝိဒပစီနပစေယော ဘုရားဗာယနာကဝိညာဏဓာတုယာဓမ္မကနိသရမာနေအာဝိဒပစီနပစေယောဓုပါနကရဏကနာယသနာသာသနာဘုရားဗာလမနောဓာတုယာဓမ္မကနိသရမာနေအာဝိဒပစီနပစေယောယံဝန္တိတယမနောဓာတုစာမနောဝညာဓာတုစာဝတ္တနိကာယဝမနောဓာတုယာစာမနောဝညာဓာတုယာစာဓမ္မကနိသရမာနေအာဝိဒပစီနပစေယောပစီယနိတိရောနိတိတော် Hello, my name is Rabah. I'm here to present a video on the channel. We are making a channel called "Inside the Mind" today.